ตะกายกูเนี่ยกูเนี่ยมินาเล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 ยมินา
ဟဲ့ပါမင်္ဂလာပါနော်အခုဗလီပွဲကြီးစဉ်နေလို့လာပါပြီဗျာနော်ဟုတ်ကဲ့ငွေလွှဲရတော့ဗျာဟုတ်ကဲ့ပါတွေ့ပါလေဗျာဟုတ်ဖြစ်ပြီနော်ကွနော်ကဲလေးကူပဲလေးပွဲလာပါရဲ့ဗျာနော်လေးကူပဲလေးပွဲကြည့်ချင်းတဲ့လူတွေပါကားအောက်ကသွေးပွားလာစားပြီးဝင်ထူပါပဲဗျာနော်ကဲဒီလေးတော့ကျဆုံးနေတော့လေးကူပဲလေးဘဝရဲ့ဂျင်နေပြည့်ရမယ်နော်တငယ်ထောင်ကြီးရဲ့လေးကူပဲလေးပေါ့နော်ဟုတ်ဆုံးတော့မဟုတ်ဘူးတငယ်ထောင်ရဲ့ဒီကောင်ဘုရားကသွေးအဒီယူပဲရမှာကိုမကြီးအဒီယူမန်းနေရဲ့ကျွန်တော်ကတက်စီသေးကိုရဲ့ဘို့တော့ဘို့ကျွန်တော်အိတ်ကအမဲလက်ထူးလက်ပါလက်ပါဒီဘေးကတော့ကျဆုံးနေတဲ့လက်ကုပ်ပဲလေဘောပါပဲနော်ကိုကူကလည်းစားပြီးဝင်ထိုးပါပဲဗျာလေးတပ်ပါလေးတပ်ပါကဲလေးဘွဲ့ချင်းရဲ့ဒီလေးဘွဲ့လိုက်ကြနော်ဒီကခိုးစားပြီးဝင်ထိုးပါဒီကွက်ကပ်လို့နှစ်သုံးပေးရဗျာမစားအောင်ကြပါနော်အဲ့တူရဆက်တူရနော်စားပြီးလို့ပြေးပြေးရတော့ထိုင်းထိုင်းတို့ရမင်းကိုမင်းတို့ရချုပ်ကြည့်နေပြီချုပ်ကြည့်ချုပ်ကြည့်ဒီလက်ပါဗျာမင်္ဂလာပါသဲလေးပေးပါနော်လာမင်္ဂလာပါနော်အသေးဝါလေးတွေပေးပါနော်အသေးဝါလေးဘယ်လိုလဲအဝါရောင်လေးတဲ့ဟုတ်ပါဘူးအမီလေးနဲ့ကျွန်တော်တို့ကတော့မော်နမင်ဟုတ်တယ်နော်အနိုင်မဲ့တပိုးတော့တင်ဆက်ထားရပြအတိတ်မဲ့အတိတ်မဲ့ကောင်းနေမှာနော်တင်းနေမဲ့ကောင်းနေအသက်တန်ခက်နေရတယ်ကားစီးပြီးတော့မခက်နိုင်ဘူးရှင်ကားရှင်းတော့မှမပြည့်တယ်လို့ဘယ်လိုပြတ်သွားကြည့်တော့အခွေးဘူးပါရုပ်စုပါရောအတန်လေးပဲလေးဟုတ်ကဲ့ပဲလေးပါအခွေးဘူးလိုက်လို့ရတယ်ကောက်ကဲ့နော်မခေါ်မပြောင်းနဲ့ဦးကြီးဦးကြီးဦးကြီးဟုတ်နာမည်ခေါ်ပြလာနော်အခုကြီးဦးကြီးနာမည်ခေါ်ပြပါလေအဲရှင်းလို့ရပြပါအခုနာမည်ခေါ်ပြရအသေးလေးပြပါပဲလေးပါကူကာရလေးပဲလေးပွဲကြည့်ရှင်တဲ့ကူကာရလေးကြည့်လို့ရပါပြီနော်ခွေးဘူးကဝင်ခက်လဲအဲခွေးဘူးလိုက်လို့နေတယ်လို့ကောက်ကဲ့လို့ဘယ်တော့မှမညော်ပါနဲ့ဘဖိုးလက်ပါဖိုးလက်ပါဖိုးလက်ပါဘယ်လိုလုပ်လဲလက်ဖိုးပါလားနော်ပြည်လိုက်ဆယ်ဘယ်ဘူးကခါထားဝင်နေတယ်ပါပဲမထိုင်နေရမပါလို့ဘူးလဲโอ้ดีกว่าดูแลว่าชูอยู่แล้วไม่เอาดีกว่าไปเล็บอ่ะไปเล็บอ่ะเนาะเดี๋ยวนี้ใส่ซูเนี่ยกว่าซูเสร็จแล้วเนาะ
Left five bar. Left five bar. Hey, you look at me. Come on, Sony, how about we? You know, five bar. Should be done with you, don't we? Hey, you know, fuck up, you know. Left five bar. Left five bar. Okay, but wait, she's doing my own. Okay, let's have a little bit. We cannot believe you know, you know, ไปละบาคุยซะไปบาไปละบาเฮ้ยอ่ะไปเปียวๆไม่มีมึงโดนน่ะเฮ้ยเฮ้ยเปียวๆไม่มีมึงโดนน่ะเฮ้ยละบาแล้วก็คุยซะไปโดนละบาเฮ้ยละบาแล้วก็เดี๋ยวเราก็ได้นะว่าจะเอาลูกบ่ซะแล้วติกอกเปียไปมึงน่ะกูไม่ได้กูว่ายกสุดๆน่ะซะไปแค่แชร์ก่อนน่ะบาซะแล้วก็บาซะบ่โอ้นับไปเอาป๊อบเปียมึงแล้วเสร็จอ่ะเสร็จโอ้วุ้ยอ่ะล่ะ อะไรวะกูไปเจอเนี่ยแล้วสิบบาทเนี่ยเฮ้ยไม่จะมาได้จังเฮ้ยเนี่ยเพื่อนกูอ่ะดีกว่าไม่บอกไอ้หมูเลยเนี่ยกูจะอยู่อย่างน้อยเนี่ยบรอนน้ำโซดาป้าซ้ายไปโซดามาเนาะเฮ้ยแล้วสิบบาท เดี๋ยวเราต้องเข้าด้วยกันเลยไม่ชิวดูไม่ชิวดูเนาะไม่ชิวดูเปลี่ยนว่าล่ะเอาไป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 เอ
ဟုတ်လက်ပါဗျ။ဘုရားရ။ဘုရားရ။ဟုတ်ကဲ့ကိုကျောက်ဆုံးနေတဲ့ရင်းနဲ့ဖွားလာပြီနော်ဒီပါလာခဲ့ပါနေမင်းသူကြီးဟုတ်ကဲ့ပါကိုကြီးအားပေးတော့ကျေးဇူးတင်ပါတယ်နော်ဘုရားဟေးဘုရားဘုရားဟေးဟုတ်ပါတယ်မြောက်ဝတီမှာဆရာလေးနဲ့အကြောင်းကျန်တဲ့ဆက်တဲ့လက်ခုပဲလေးပါနော်နားကြီးရွာတာကိုရင်းတော်ဘလူကြီးရယ်နာမည်ခေါ်ပေးပါဟုတ်ကဲ့ခေါ်ပေးပါကိုနော်မင်းစော်ငါ့ကိုပေးပြီဟာဘလူကြီးရယ်ကိုလာနောက်နော်ကျွန်တော်ကောင်မလေးမရှိရကိုကလာနောက်နေဘာဖြစ်ပါဗျာကောင်မဆိုင်ပြီးတော့ကိုမင်းလာပဲရှိပါဟာဟာမင်းလာအကုန်နောက်မပူသေးရဟုတ်ပါတယ်ကိုကြီးပါစာအောင်ပါနော်เนี่ยปูยกกระดาษอยู่อ่ะมันกระดาษเอามายกมายกกูด่าเฮ้ยအာဘိရတဲ့အေးပါတဲ့ရေအာဘိတဲ့ကြီးနေအာဘိနဲ့ငါတို့ကောင်းမလေးအစ်စ်တော်ခံရတယ်။ဒီလိုရှယ်ရောက်တဲ့ပါကိုစစ်ဝမ်းပါစစ်ဝမ်းပါတောင်းလာရှင်းနေမှများပါရင်တော့ဟုတ်ဘူး။ဒီကကျွန်တော်တို့မော်လမြန်မျိုးရောက်ရှိနေနော်။မော်လမြန်မျိုးရောက်ကောင်းမလေးတွေချက်ချင်းလေးမတွေ့ဘူး။ကိုရှိသိတော့ဟာရှိတယ်။ဘုံကြီးကဆယ်ဝမ်းပါဒါကိုင်းလိုက်ဆိုကိုပတ်ကြံချင်းကပေါ့ဟုတ်ပါရဲ့ပန်းကပါဆိုတော့ကိုမောင်းနေမှာနော်ခွေးဘူးကထိုင်ရဆောင်နေဟုတ်တယ်ကိုဟုတ်ရကိုရင်းတော်ရေးခွေးဘူးမင်းဝင်စင်လေမင်းဝင်စင်လေကျွန်တော်ဝမ်းပါဗျမရပါဘူးဟမ်မရတယ်လေလေးကဘယ်လိုချင်တာလဲ
ကြည့်ရအောင်ဒီပြည့်ကိုရေနံပါတ်ခေါ်ပေးရနော်လေလေသူပြန်ထပ်ပြီးပြန်ဝင်လာမှ යි ခဏတည်းဆုတ်လို့ရပြီပါသားပဲဆိုတော့ဟေးအောင်နေအရှက်ကငရဲ့ရှိပါနော်ကိုယ်ဟေးနေနေလို့ဝတ်ထားပါဝိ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 ဆယ်ဘန်ဝင်ပါမဆယ်ဘန်ဝင်ပါဗျာဘာမေကလေးကိုရင်းတော့လေးရပါလေလို့ပါပါပါဒီနေ့လက်ရှိလို့ပြောတာနော်အသေးလေးပြောပါဗျာဘာလို့ဝင်ရတော့ငါလူမရှိတဲ့သမားလေးကစားသမားမဲလေးနဲ့ပတန်ဟောကသူစီကိုသူ့ကိုစောမြင်တယ်နော်ရှိပါတယ်စီနေမှာဘယ်လိုလဲအင်းဒီကောင်မဲလေးပတံတူတူပဲရှိပါတော့။လောင်းနေတယ်ကိုမ။ဒီတော့ကောင်ဆက်ကြည့်ရအောင်။အဲ့ဝမ်းပါ။အဲ့ဝမ်းပါဗျ။ပတံပတံဘောဖြစ်ဖြစ်ဘောအမိပါ။အခုလည်းမရဘူးလေ။ဘောကစီးရဲ့ဒီကောင်။တပ်ပြီးလို့လေခရိုအော်ဒီနဲ့ကနေမပေးနေဘူး။စီးနဲ့ဒီကောင်တူတူပဲရှိပါရဲ့။ဒီကတော့ဘွားပြေးဖို့ပြတာ။ဟုတ်ကဲ့ပါကိုအောင်လေးပြောပြရအောင်။အဲ့ပါ။ကိုအောင်လေးကငါတို့ကိုအောင်လေး။လာမယ်ကိုဆန်းကြတာ။ထလာမယ်လာမယ်လို့အားနာလို့ကိုယ်လည်းဝင်ပြန်ပြန်ကြဟုတ်ကဲ့ပါအိတ်ဝမ်းပါအိတ်ဝမ်းပါအကြအလုံးဆလာကြလာမယ်ဟုတ်ကဲ့ပွဲပြီးရမယ်ဟုတ်ကဲ့ပါပုံပြချက်ပြောပြရအောင်နော်ဟုတ်ဝမ်းအိတ်ပါဝမ်းအိတ်ပါဗျဆက်ရမယ်။ဟုတ်တယ်။ဒီမှာကိုမင်းသားလေးကလပ်ပြေအောင်ကိုအကပြေအောင်ဒီအခုပြေးပြီနော်။တိတိကေ။တိတိကေပြေအောင်လက်မှာနော်ကိုအစင်မီတက်ပြေအောင်ကြည့်လို့ရပါလား။အဲကိုရောဆော်တယ်ဆက်တယ်လက်။ဟယ်လို။ဆက်တယ်လက်။ဟုတ်ပြ။လဲနေလက်။ကိုရောဆက်ပြီးတော့လက်။အိတ်ဝမ်းမှာတော့ကတော့ဟောတော့ပေါ်လဲတော့ပါပေါ်အောင်ကြည့်တော့လေ။ဟုတ်။ဟောပြီးတော့ပြီ။ဟေး။ဝမ်းအိတ်ပါ။ဒီခွဲကတော့နေ့တော့ကြာမှာဗျ။ဝမ်းအိတ်ဆိုတော့တမတ်ရှင်းတော့ပါတော့ကိုကြီး။ဟေး။ဟေး။ဘယ်လိုဖုန်းကြောင်းလာလဲလို့ဖုန်းရင်းတော့။ဟူးအိတ်ပါ။ဟူးအိတ်ပါဗျ။ဟေး။ဟေး။ဟော8 2 ပါ and now we are going to see the line share လုပ်ပေးတာပါเนาะဘယ်ကောင်းလေးကြည့်နေဝင်လာရှင်တော့ကျွန်တော်တို့ဒီ follow လုပ်တာပြရတယ်ဘယ်ကောင်းလေးကျွန်တော်လုပ်ပါမယ်တကယ်တကယ်ယူပါဟုတ်ကဲ့ဟုတ်ကဲ့ကိုရှင်းတာဒီဘက်ပြထားပါဟုတ်ကဲ့ဟုတ်ပါတယ်2 3မိရပါเนาะဟုတ်ပါတယ်ဒီဘက်ကပ်ဘလူးပါဒီဘက်ကဒီကမော်လမြတ်တုံးပါဗျ။ဘာကကိုလေးစားပြပါ။သူကစားပြဝင်ထိုးရတာ။အခုကမင်းပေါ့ထိုးဝေးလေ။မင်းစားပြလုံးထိုးလို့လက်လုံးမကြီးဟိုဘက်သွားတာ။ဘလို့ကြီးလို့။စားရတယ်နော်။အဲ့ဒီကအဲ့ဒါကိုပြုလို့သာပြန်ဆက်တာ။ဘာကသဘောတရားချင်းနားလဲ။ဟုတ်တယ်။ကိုမှုစပင်ဒိုးလို့ပြောရင်ကိုမှုစပင်ဒိုးလို့ပြောပြီးတော့ဆက်တယ်ရတယ်ကတော့။အန်နေ။ဒီတက်လုံးကဘာလဲ။ဒီတက်လုံးပြပါဦးဗျာနော်။ဟေး။အဲ့ရှယ်လို့ပြပါ။ဒီကောင်ရရဲတဲ့အောင်ပါ။မလဲမြန်မာကောင်မလေးရှိပါနော်။လာခဲ့ပါ။ဒယ်လီရမ်းကြိုက်တယ်။ဒီလည်းမဖောက်ရင်ဘယ်လိုကြည့်ရလဲအဲ့ဒါနဲ့အချမ်းကြီးဟောကွာတယ်မပေါ့ကြဘူးနော်ကွာတယ်တော့မနက်မှာတက်လာမှာစမ်းတော့8 2ပါဗျာနောက်တော့ဒီဒီပွဲရှိရတာနော်ဟာကြအစ်စ်မိုးမဲ့မဲလေးပွဲပါဟုတ်ကဲ့ပတ်တန့်ပွဲပါဗျာမဲလေးကြည့်ကောင်းလေစီးရင်သူတို့ညီကိုနဲ့အစီအစဉ်ကြီးကော
ဒီကနေ့ကနေယူဘော်ဒီလိုက်လိုက်နော်ကြောက်တယ်ဘယ်တော့မှရှိတယ်တော့တယ်ဖြစ်တယ်ကျွန်တော်ရောဘယ်လိုလဲကျွန်တော်ရောလည်းနေနော်အဲ့ဒီကစစ်စီကြီးဆိုလက်ပွဲရောက်ထိုးရယ်ကောင်းပါဘာဘာဆောင်ရအောင်ဆုံးရတော့လေကဘယ်လေးရလေကဘယ်လေးရပြန်မောင်းမှာပါလားမပါလားကျွန်တော်မသိဘူးသူပါဘူးပါမကစားဘူးဟောမကစားပါဘူးလေနော်ဟောသူကကစားလို့မရဘူးသူကသူချက်မှတန်ရရတာပါလေသူကမအနောက်ဘက်ယူစရဲသူစိုးရုံးလာသူနာတရားဖြစ်မှာစိုးလို့ဖြစ်မှာနော်မာရီကူးပြောပါတော့ဟုတ်ကြံလည်းမရောက်သေးပါဘူးနော်အခုတော့ဘူးနဲ့ကိုကြီးကကိုကြီးကလည်းကလပ်ပြောင်းလိုက်ကပ်ဘူးကမပြောင်းသေးပါဘူးနော်လက်တူပါလက်တူပါလက်တူပါကိုကြီးကအပင်းနေတယ်ကဲပါဘာကဲပါဘယ်တည်းကမှမမြင်ရတော့ဘူးဖြစ်မှာပါနော်ဆယ်မရှိဘူးတော့ကြောက်ဘူးကလည်းတူးလက်ပါပထမဒါမှပထမဝန်တူပါဗျဝန်တူပါဆွေးလေးဆွေးပြီးပါလားဟုတ်ကဲ့ပါဆောက်ပါနော်ဟေးဆိုင်းနေလာပါတူပါမှာဖုန်းကောင်းတယ်ဘာကောင်းဒီမစ်တယ်ချောင်းရယ်အဲ့လိုမှာဒီမှာဒီစားမလာပေါ့မလို့ဆက်တက်မှာနော်ဟေးโอ้ဝမ်းပါအခုမှစားပြီဟုတ်တယ်ဗျာနော်ဟေးโอ้ဝမ်းပါဗျာဟေးဝမ်းပါဗျာဝမ်းပါဗျာပြင်းပြန်ကောင်းတယ်ပါသားပွဲရလို့မမလူကြီးဘူးဘောဘူးဘောဗျာဘူးဘောဗျာဟောဘူးတူပါဘူးတူပါကိုမျိုးချက်နေမှာခေါ်ကကိုကျော်စင်ဟဲ့ကိုကျော်စင်ဟာကိုပါဟုတ်ချင်းလုံးတူလို့ပါဟုတ်ကိုပါဗျာမြန်ကြီးမြန်ကြီးကိုဝင်မဲ့ကစားသမားတွေကတော့တို့အတိအကျတော့မသိဘူးကြာကိုနော်မနေ့ကလောင်းမှတစ်ခါခါလာမှသိတယ်ကွာဘယ်ကတည်းကတော့ကိုနေဝင်ကိုနေဝင်ရမှသိမယ်နော်လိုင်းလေးကမိုက်တယ်ပြန်လေးပြန်လေးကြွရရရရပါဟုတ်ကဲ့ပါကျွန်တော်လိုင်းလေးနဲ့ပြည်ကြီးကြားနေပြီးတော့ကိုမင်းသားလေးကလာနှလုံးကြပြန်နဲ့နှွှဲ့ပေးတယ်ဘောဗျာမတူသေးပါဗျာလဲနေပြီပါတော့လိုင်းချင်းလောက်တာပြီပါဟုတ်ကိုပါဟုတ်ကိုပါဟုတ်ကိုပါဗျာဆယ်ကျင်းမမတက်တာလဲတော့ဘကနိုင်ပါလေအိုးစီလာဗျာအိုးမရှိဘူးဗျာဟုတ်ဟုတ်ပါသူဟုတ်ပါငါလည်းမသွားပါဟုတ်ကူပါဟုတ်ကူပါအဲ့ဒီကိုအရင်လောက်ခိုင်းမှာမင်းရေးပြတယ်ဒူလဲနေတာမဟုတ်ဘူးဘာလို့လဲဘာဒီကတည်းကဘာလို့တက်ပူလဲတောက်တယ် 5-4 ပါ 5-4 ပါ 5-4 ပါဟေးဟေးတက်ပါအဲ့ဒီလိုပဲပတ်တက်ပွဲရှိတာနော်လူတွေကတူးပေးတယ်ဟုတ်ကဲ့ပါနောက်ပွဲတွေဆက်ပြီးကြည့်ကြပါဦးနော်